တော်382ခုနှစ်တဘောရလဆန်း9ရက်ညကြံကာလရှင်းသာဤချိန်ကစတင်လို့ရန်ကုန်တိုင်းသင်္ကန်းကျွန်းမြို့နယ်သုံးဝန်းနောက်နင်းစီကုန်းရပ်ကွက်စကိုင်းစာသင်တိုက်မှာစာသင်တိုက်ကြီးရဲ့ပဒါနနာယကဖြစ်တော်မူသောနိုင်ငံတော်သံဃာမဟာနာယကဘွေကြီးရဲ့ဒုတိယဥက္ကဋ္ဌဧကမဟာပန္ဒိတပဒနာဓမ္မန္တမဟာထေမြဤ85နှစ်မြောက်ဝိဇာယနာပူဇာဓမ္မသဘင်ကိုယခုကမေတ္တာသီတာမေတ္တာပဒနာနဲ့စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ပွဲသို့အားခဲ့ရရှိလာခဲ့ကြကုန်သောတရားချက်ခင်သူရစင်ပြိဿပေါင်းတို့နှင့်တကွ32ဘုံအရာ10မျက်နှာအနန္တဆက်ချာဝလာမှာရှိကြကုန်သောအနန္တသတ္တဝါတွေဘိယခသိကင်းခြင်းကြပါစေဆင်းရဲခသိကင်းခြင်းကြပါစေနှလုံးစိတ်ဝါအေးချမ်းကြပါစေလို့မေတ္တာဓာတ်တွေဖြန့်ဝေပြီးတော့ဓမ္မသဘင်ကိုစတင်ပွင့်လှစ်ပါပြီဓမ္မသဘင်စတင်ဖွင့်လှစ်ပြီးဆိုတော့ဘုန်းကြီးတို့ရဲ့အနာရီမှာ7နာရီနဲ့မိနစ်20နီးနီးမှာဘုန်းကြီးတို့နာရီရောက်သွားတယ်။ဘုန်းကြီးတို့မဟောမီရှေ့ကနေပြီးတော့တောင်စောဆရာတော်များတိပိတကတရဆရာတော်များသကိုင်းခင်မကန်ဆရာတော်များကျိုက်ထူဆရာတော်များဆိုပြီးတော့ဆရာတော်၄ပါးတို့ဟောကြားတော်မူသွားကြတယ်ဘုရားတော်ကဒါနောက်ဆုံးဖြစ်ခြေက၄ပါးသောဆရာတော်အရှင်မြတ်တို့ဆရာတော်ကြီးရဲ့85နှစ်ပူဇာအတွက်အတဲအားလိုက်ကုဏပူဇာဝရပူဇာသာသနာဒူရဝဟပူဇာမျိုးမျိုးကိုဟောကြားတာပူဇော်ကြမှာပဲလို့ဘုန်းကြီးတို့တို့ပဲယုံကြည်တာဘုရားလည်းပဲဆရာတော်ဘုရားကြီးရဲ့ကုဏပူဇာပဲသောတော်လည်းပဲသာသနာဆောင်ပုဂ္ဂိုလ်ကြီးများရဲ့ပွဲမှာဖြစ်တော့သာသနာကြီးတည်တော်မူတော့ပရိယတ်တိသာသနာအတွက်အပါဒကုအာထုတော်မူတဲ့ဆောဘုရားကြီးလည်းဖြစ်နိုင်ငံတော်သံဃာမန္တေကပွဲရဲ့ဒုတိယဥက္ကဋ္ဌလည်းဖြစ်တော့ဒီလိုသံဃာပိတာဆောကြီးတွေကိုဘုန်းကြီးတို့ကသာသနာဆောင်ပုဂ္ဂိုလ်ကြီးများလို့ဘုန်းကြီးတို့ကအလေးအနက်ဒီလိုအာထာအာကိုယုံကြည်ပြီးတော့ဂုံပြုအဲဒါကြောင့်သာသနာ့ဆောင်မတကြီးများရဲ့ပွဲမှာသာသနာတော်အတွက်အရေးပါတဲ့အကြောင်းအရာလေးများကိုဒီကနေ့ဘုန်းကြီးတို့ကလျှောက်ထားသွားမှာပါမြတ်စွာဘုရားရှင်ကိုရောမြတ်နိဗ္ဗာန်ရွှေဘုံမခိုလုံမီ၃လလောက်အလုံးအရှင်သာရိပုတ္တလက်ရဘဲမှာနေရာပေးထားခြင်းခံရတဲ့ပထမဧကသာဝကအရှင်မောဂလနာလက်ဝဲဘဲမှာနေရာပေးထားတဲ့ဒုတိယဧကသာဝကအဲ့ဒီဧကသာဝကကြီးနှစ်ပါးတို့၃လလောက်ဆုံးပြီးတော့နိဗ္ဗာန်ကြွားကြတယ်အဲ့တော့မြတ်စွာဘုရားမှာလေယုံကြီးနှစ်ဆူမရှိတော့အဲ့ဒီလေယုံကြီးနှစ်စုရဲ့တာဝန်နှစ်ပါးရဲ့တာဝန်တစ်ပါးရဲ့ပေါင်းထမ်းဖို့ပြင်ဆင်ရတာကဘယ်သူလဲဆိုတော့ရှင်မာကသပဖြစ်တယ်ဒုတိယ23မှာဆောင်ပြီးတော့တောမှာပဲအင်းချမ်းချမ်းနေလေးရှိတဲ့ရှင်မာကသပကအာဘုရားလေယုံကြီးနှစ်ပါးမရှိဘူးဘုရားတပါးဒီဒီဖြစ်တော့တယ်အဲ့ဒါကြောင့်ငါတာဝမဲ့နေလို့တော့မဖြစ်ဘူးဆိုတော့တော်ရဲကထွက်လာပြီးတော့မြတ်စွာဘုရားလာဖူးတော့မြတ်စွာဘုရားကိုယ်တော်မြတ်ကရှင်မဂ္ဂသဘကသတိမျိုးကျွဲဝချမ်းသာတဲ့ဆွေမျိုးတွေကရံပြုတ်ပြေးထားတယ်အဲ့ဒါကြောင့်သူ့မှာသင်္ကန်းကောင်းအကောင်းစားတွေအလွန်ပေါ်တယ်ခြေတော်ကတော့ကာတိတိုင်းဖြစ်အဝတ်ဆိုလို့ရှိပထမတန်သင်္ကန်းကာတိတိုင်ဆိုတာဒီကနေ့ဗေနာတဝိုက်လဲဆိုတော့ဗာရဏသီကိုဗဟုထားတဲ့ပဝန်းကျင်နယ်မြေကြီး
Uttara Pradesh binere duga yakware. Kati Katamira Damshi overlever the county. Digane kore Kashmir. Ele owo kongoni, dinga kongoni, titi ya, semuriga kolonche, what a pokuriji. Eraja Bakuma ballad and the thing and chojogali. Yasabia la doga trela. She go udai, Viaga, anything Ali kind, kind beer. Adi thundaran, ko gadaba idan, duguna. In the nothing Ali, the kaunabe, Adi duku, my lunch on motave. She my gadaba, Bakoma, nothing Ali, kaunon losu, Viachi money. Era Sitaga, Angosia, I do use ya, love me a county. Payako Romero, Chimonde, busy, Payane, Betane, through Twira. Erla Sita, Mamia Buso, you know, Bello Dream. Payan Chimonde, busy, Namuru, Kayara, so we don't go you, my book, who got the new shilly. Era, can you jet, read တော်ကြီးကြီးသာသနာတော်ဆောင်းလျှောက်တဲ့ပုဂ္ဂိုလ်ရငါမလို့ဒီပစ္စည်းကိုခံရတာဆိုပြီးတော့ကြွားနေမဲ့အစားဖယားရှင်မုန်းတဲ့ပစ္စည်းဟာဖယားနေပဲတော်တော်တာပဲဖယားတပည့်နေတော့ဖယားရဲ့တပည့်သာဝကတပန်းနဲ့ဖယားရှင်မုန်းတဲ့ပစ္စည်းမတမ်းဘူးအဲ့ဒီခံယူခြင်းနဲ့ရသဗျာကိုတော်မြတ်အာသုနတ္ထသင်္ကန်းကိုလှူလိုက် သင်္ကန်းသုံးတယ်ကိုပါဠိလိုခေါ်တာတိစီဝရခေါ်ကြည့်စမ်းတိစီဝရသင်္ကန်းသုံးတယ်နှစ်ထယ်ပဲကြာအဲ့ဒီတော့မှသုံးတယ်ပြီးအောင်ဆိုဘုရားကသူ့ကိုတစ်ထယ်ပြီးမြတ်စွာဘုရားကပေးလိုက်တဲ့နှစ်ထပ်သင်္ကန်းကပုံနာလို့ခေါ်တဲ့ကျွန်မလေးတယောက်ဝယ်လုံးတော့ကအဲ့ဒါတတိတွေက တတိမဏိရဲ့ကျွန်မတတိကပိန်းတဲ့ပပပြီးတော့သုတ္တံသုတ္တံပို့လိုက်ကျွန်မဆိုတာမျက်နာကငယ်တယ်လေသုတ္တံတကြီးကလည်းမီးလည်းမဖုတ်မြေလည်းမမြုပ်ဖက်နဲ့ဒီတိုင်းပြစ်ထားပဲစာမပေးလို့ထင်ပါရဲ့အလောင်းမီးမဖုတ်အဲ့ဒါပဲစာပေးရတာကလည်းသုတ္တံတိရောက်ရှင်းတော့ရှင်းတော့ပါအဲ့ဒီအစဉ်လာဂုတိပါဠိဘုံရတယ်ဂုလည်းအဲ့ဒါကြား အဲ့ဒီလောင်းကပို့ပွားပြီးပို့လောက်တည်တော့ပွားပါညာစာဘုရားကဘန်းသကူသင်္ကန်းကောင်းမလို့ဆိုပြီးတော့သုတ်တန်သွားတယ်အဲ့ဒီအလောင်းတွေ့တာထိုအလောင်းကပိဿကိုဆွဲခွာရှဲရှဲဆွဲနေတဲ့အသားတွေပိတ်မှာကပ်ပါအဲ့ဒီပိတ်မှာကပ်နေတဲ့အသားဆွဲတွေက Puri lauti, donne chi chi cha, debi lauti. Paya, bandagu kauta. Bandu sura, mieji me. Kula sura, nyet. Mieji de pe nyet de dengango, ba koya ma, bandagu koya ma. Kura bandagu piedra, piedra, mieji pe mansuru, blasri ne tata to piedra. Bandagu anyan sa piedra. ရန်ကတော့မြေကြီးတော့မကဘူးဘာတွေပေးလူတွေကောင်ကတခါတည်းပုဇော်နန္ဒရသွေးပုတ်ပြီးပုတ်တယ်ပို့လောက်တယ်နဲ့အဲ့ဒီအဝေးကြီးခွာပြီးတော့အစေရဝတိမြင့်မှာလျှော့တယ်အစေရဝတိမြင့်မှာအဲ့ဒီသင်္ကန်းရှော်လိုက်တော့မြေကြီးတုံးသွားတယ်အပြင်ထန်နိုင်ငံပိသံပကံပိသံပဝေဒီ အချိန်နောက်တောင်းပြလဲလှုပ်တယ်တောင်းပြလေးချက်လဲလှုပ်တယ်ထဲအောင်လဲလှုပ်စားတဲ့မှာပါတာပူလေးဘုန်းကြီးတွေးကြည့်အဲ့ဒါတော့ငရင်လှုပ်တော့လူများသေသေးလားဘုန်းကြီးဆင်းစားပရိသတ်လူတယောက်မှမသေဘူးသူတော်ကောင်းတို့ရဲ့အရေးအဝါသအောက်ပရိသတ်ရောဂါလူသားတွေဘယ်သူမှဒုက္ခမဖြစ်ဘူး တကယ်လို့ငရင်လှုပ်တဲ့သေးတာပဲနော်ဝိပါဒမှုသောနေ့လုံမဏီမှာဘုရားပြတ်တော်မှုသောနေ့ဘုရားကရာမှာ
တရားဥဟောတယ်ဘယ်မှာလဲမိဂရာဟောမှာပြိနိဗ္ဗာန်ပြုတယ်ဘယ်မှာလဲကိုသိနာရောအကြီးကျယ်လှုပ်တယ်လူသေးလားမသေးဘူးသေနန္ဒဂေါရမဗုဒ္ဓဆိုတဲ့အရှင်အကြောင်းပောက်တဲ့သတ်တော်တွေထဲမှာအမျက်ဆုံးယောက်ျားလောကကြီးကိုဒုက္ခပေးဖို့မွေးလာတာမဟုတ်အဲ့ရမကြီးမြေဆောင်လှုပ်သွားအဲ့ရမြတ်စွာဘုရားရဲ့ပန်းတကူတဲ့ပြိဿကြီးအလွန်မြတ်သောပန်းတကူဖြစ်ပါတယ်အဲ့ဒါကိုဥက္ကဋ္ဌပန်းတကူလို့ခေါ်တယ်ပန်းတကူ3မျိုးရှိဝိဝိသုဒ္ဓိမဲမှာဒူတင်ကန်းမှာဒါအကျယ်တော်ဖွဲ့အဲ့ဒီသင်္ကန်းကိုမြတ်စွာဘုရားကအရှင်မကတ္တဝပခုံးကိုတင်ပေးလိုက်တာဘလောက်ကြီးလေးတဲ့တာဝန်ကြီးထားရတော့ပြီဆိုတဲ့အတိတ်နမိတ်ဟာပြိသတ်ရဲ့ဒါတော့လေးလေးနဲ့နဲ့ကောက်ထားတဲ့သင်္ကန်းကြီးကဘုသူပခုံးပေါ်ရောက်သွားတယ်အဲ့ဒါကိုရှင်မကတ္တဗ္ဗခံယူချက်ကဩသာသနာတော်တစ်ခုလုံးရဲ့တာဝန်ဟာငါပခုံးပေါ်ရောက်ပြီအဲ့ဒါလိုအလုံးခံယူချက်ဒီကောင်းဖို့လိုပြီဒီကနေ့သာသနာတော်မဟုတ်လားသတင်သားတွေအလုံးပေါ်လေကောင်းတဲ့မှာခံယူချက်တွေတန်တန်ရှင်းရှင်းပြင်းပြင်းပြပြဒီလိုသာသနာတော်ကိုထုတ်တာဝန်ဒီလိုထမ်းမယ်အရှင်မကတ္တဗ္ဗခံယူချက်မျိုးရှိဖို့အဲ့တော့သာသနာပခုံးပြောင်းတာဝန်လို့ခင်မိမိပြောရင်ရအဲ့ဒီအရှင်မကတ္တဗ္ဗကိုတော့ဒီပိသားတွေတော့ကြော်ပြီးတော့ပြောလိုက်ဘုရားပြိနိဗ္ဗာန်ဆံပြီးတဲ့နောက်လဲကြာရောကိုသိန်းနာရောခုနှစ်သိန်းကျော်မြတ်သောစီဝေးမိပြိနိဗ္ဗာန်ပွဲလာတဲ့သံဃာတော်တွေကဒီခုနှစ်သိန်းမြတ်သောသံဃာတော်တွေကသာသနာတော်တရားလုံးကြီးအကြီးကဲဆိုပြီးတော့ကန့်ကွက်သူတစ်ပါးမှမရှိဘဲနဲ့မလုပ်လိုက်တာတွေးချယ်တင်မြောက်လိုက်တာအစီဝေးမှာတက်ရောက်တဲ့သံဃာဘလောက်ခန္ဓာသိကိုသိနာယုံမဘုရားလည်းမရှိဘူးရှင်သာရိပုတ္တမရှိဘူးရှင်မောဂလမရှိဘူးဒီသာသနာတော်ကြီးတစ်ခုလုံးကြီးကျယ်အုပ်ချုပ်ဖို့ကိုကဲဖို့အကြီးမှုသံဃာခန္ဓာသိကရွေးချယ်တင်မြောက်တာကံကွက်သူရှိသေးလားရွေးချယ်တင်မြောက်ပွဲနော်သာသနာတော်ကစလာဒီတော့မှရှင်မကတ္တဗ္ဗကတပါးတဲ့အလုံးလုံးလို့တော့မဖြစ်သေးဘူးလေလုံးဖို့ကံပဲတွေပေးအောင်ဆိုတော့ရှင်ပြ900ပေးမယ်ရှင်ပြနဲ့တွဲလို့ဖို့အဲ့ဒီ900ကကိန်းသံဃာစီဝီကြီးကရွေးဆိုတော့သံဃာတော်ကြီးကပါပြောရှင်ပြနဲ့တွဲလို့ရမယ်ကိုတော်တွေကိုရှင်ပြကိုယ်တိုင်ပဲရွေးပါဘယ်တပါးရွေးရ900အဲ့ဒါကြောင့် Lord Zeppelin ဆိုတဲ့အင်္ဂလိပ်စာရေးဆရာတယောက်ကရေးတယ် The root of a parliament democracy was founded in Buddhism လို့ရေးတယ်ပါလီမန်ဒီမိုကရေစီရဲ့ဇင်းမြစ်ကိုဗုဒ္ဓသာသနာမှာတွေ့ရတယ်လို့အင်္ဂလိပ်စာရေးဆရာ Lord Zeppelin ကအဲ့ဒါရေးဘူးတယ်အဲ့တော့သူကမှပါလီမန်ဒီမိုကရေစီကြီးပါတယ်သိကြီးကျယ်တယ်သာသနာကသွားတာကြီးပဲအကုန်လုံးเนาะသာသနာတော်ကိုစနေတကျလေးလိုက်ဒါဒီအကုန်ရှိဒါကအပေါ်လေးထက်ပြောတာကိုနိုင်ငံတော်ကပါလီမန်ဒီမိုကရေစီစလာဂရိကလာသလားအင်ဒိုနီးရှားကကူးချသလားအမေရိကန်ကကူးချသလားဘာမှမပြောနဲ့သာသနာတော်မှာရှိပြီလားအဟောဘောကောင်းတာလေးတခုရှင်မကတ္တမနဲ့တွဲလုံးမဲ့သံဃာတော်900ကဖွဲကရွေးသလားအစည်းအဝေးကရွေးသလားအရှင်မကတ္တဗ္ဗတပါးရဲ့ရွေးလားသူစနေတဲ့သူဒီလိုသွားတာလည်းရှိတယ်တယောက်ချင်းချောက်ရွေးနေဖို့မလုပ်ဘူးနော်ဘာ900ကိုတော့ဟိုနေကြွကိုတော့ကရွေးကောက်ပွဲတဲ့ဘာလုပ်ညာလုပ်မလို့ဘူးရှင်မကတ္တဗ္ဗကိုအာနာကောအပ်ပြီးပြီးချင်းချင်းချောက်ရှင်မကတ္တဗ္ဗကဘာလဲလဲရွေးလိုက်တာဘယ်နှပါးရအဲ့ဒီမှာပရမသင်္ကန်နာကောဒီကိုတော့900အစည်းအဝေးမှာရှင်မကတ္တဗ္ဗနဲ့စသွားတာအဲ့ဒါဒီသမိုင်းပြတာကသာသနာတော်ပခုံးပြောင်းတန်ဝန်ကိုတတဗေကပခုံးတင်ပြီးတော့ဘုရားကပ
ကောင်းမြတ်တာဝန်ကိုလွှဲသွားတယ်လွှဲအပ်ပေးသွားတယ်ဆိုတဲ့အကြောင်းအရာမှာသာသနာတော်နဲ့ဘလောက်ဖယ်လို့လှုပ်လှဲတဲ့ဆိုတာကိုကြော်ပြီးတော့လမ်းပြောတယ်အဲ့တော့သာသနာတော်ရဲ့အရေးပါတဲ့အရှင်မြတ်တပါးအဲ့ဒီဘုရားပရိနိဗ္ဗာန်စံနေသည့်မရောက်သေးမီပေါ့ဘုခုံးမြတ်တာဝန်ယူပြီးတဲ့နောင်နာလေးမှာဖြစ်မယ်။ ညစာဗျာရဲ့ဝါတော်45ခုပြိဿယနှစ်ပုံပုံကြရအောင်ဝါ20ကိုတစ်ပုံ25ဝါတစ်ပုံဖယားပြည့်တိမှဝါ20အထိဒါကိုပထမဗောဓိဒီလိုခေါ်လိုက်20တဝါကစနောက်ဆုံးပရိနိဗ္ဗာန်စံတဲ့အထိနောက်ပိုင်း25ဝါကိုဒုတိယဗောဓိခေါ်လိုက် 45ကိုဘယ်နှပုံလဲပထမဗောဓိယံပထမဗောဓိယအတွင်းမှာအေရိယတန်ချမ်းရဲ့ဝန္ဒစေအတွင်းလို့အလိုလိုသိရတယ်ဒုတိယဗောဓိယံဒုတိယဗောဓိအတွင်းမှာလို့ဒီအတန်ချမ်းရဲ့22ဝါရဲ့နောက်ပိုင်းလို့သိရတယ်ဒါကသာသနာတော်ရဲ့အလပိုင်းခြားသတ်မှတ်တဲ့နိစနစ်ကလေးများ အဲ့တော့ရှင်မကသဗ္ဗဘခုံးကြောင့်တာဝန်ယူတာကပရိနိဗ္ဗာန်ဘောနှီးသွားပြီဒုတိယဗောဓိရဲ့နှောင်းခက်အဲ့တော့ရှင်မကသဗ္ဗကိုရောကြီးတခုသောနေ့မြတ်စွာဘုရားထံမှလာရောက်လဲဥချိန်မှရှိခိုးပြီးတော့တနေ့ငယ်လုံးတပါးဒီသိစေရမှာနေတယ် သိစေရမှာတပါးဒီတနေ့ခင်လုံးနေပြီးတော့အနာကသာသနာကြီးတွေးပြီးတော့စိတ်ပူနေပုံရပါတယ်။သာသနာတော်ရဲ့ဒုတိယဗောဓိနှောင်းပိုင်းလေးကိုရောက်နေပြီเนาะအဲ့တော့သူစိတ်ထဲမှာတွေးပြီးတော့ပူရအထာဂရမှာပြောကြတာလေးကိုဘုန်းကြီးကနည်းနည်းလေးကြိုပြောလိုက်ချင်း ပထမဗောဓိယံဟိဘိက္ခုပရိသံပိတာပတ္တဟေသောပထမဗောဓိအတွင်းမှာတဲ့သံဃာတို့ဒီတရားအားထုတ်လို့ယဟန္တာဖြစ်ကြရင်ပရိသံပိတာပတ္တယဟန္တာတို့အဖြစ်များတယ်ပရိသတ်နားလည်ဖို့နည်းနည်းခက်တယ်ပထမဗောဓိဘလောက်အတွင်းလဲ 와နေစေနှင်းမှာတရားထုတ်တဲ့ယဟန်ဒီဘာဖြစ်ပရိသံပိဒပတ္တယဟန်ပရိသံပိဒညံဆိုတာကနော် discriminated wisdom အယံယံကိုဖောက်ထွင်းသိတတ်တဲ့ညံပါဠိတော်တွေကိုလည်းဖောက်ထွင်းကြည့်သိတယ်အထက်ကရာတွေကိုလည်းဖောက်ထွင်းကြည့်သိတယ်တရားတွေကိုလည်းဖောက်ထွင်းကြည့်ပြီးတော့ကိုယ့်ကိုသိတယ် ပြီးတော့ကိုယ့်ရဲ့ပင်ကိုယ်ဉာဏ်နဲ့လည်းဖောက်ထွင်းပြီးတော့စဉ်းစားတတ်တယ်ဉာဏ်လေးပါပရိသမိဒဉာဏ်လေးပါအဲ့လိုယဟန္တာကြီးတွေကဘယ်ခက်မှအဖြစ်များပထမဗောဓိအတွင်းဆိုတော့ဝါတော့အဲ့ဒီပထမဗောဓိရဲ့နောက်ပိုင်းအထကာလေကိစ္စန္တိကာလေကိစ္စန္တိဆိုတော့အချိန်တွေတပြည့်တပြည့်လွန်းလွန်းလာတဲ့ သာလဘိညာအဟေသောအဘိညာ၆ပါးပဲရတော့တယ်တဲ့ပရိသတ်ဗိဒညာမရတော့အထာကာလေကိစ္စတွေပဲတပြည့်တပြည့်ကာလတွေလွန်းလွန်းလာတော့အဘိညာ၆ပါးတောင်မရပြန်တော့ဘူးတိတ်သောဝိဇ္ဇာအဟေသောဝိဇ္ဇာ၃ပါးပဲရတော့တယ်အဲ့ဒီနောက်တပြည့်တပြည့်အချိန်တွေလွန်းလွန်းလာတော့ဝိဇ္ဇာ၃ပါးတောင်မရတော့ဘူး ယဟန္တာဖြစ်ယုံကလေးပဲဖြစ်တော့တယ်။ဘာပိညာဘာတကုဘာဇံဘာပရိသမိတဲ့ညာတို့မှမရှိတော့ဘူးဆိုတော့အဲ့ဒီသုံးခုလောက်ဘုန်းကြီးရွတ်ပြတာနားထောင်လိုက်ရုံနဲ့ဒုတိယဗောဓိကံဒီနောက်ပိုင်းဖြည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 ်းဖြ
Padi Weda. Padi Weda go Dagrama, the Gatamune, Yere, a digama. A ding was a Yashito Minyan Punya. Hola? Any Minyan Punya Yara, my neighbor go Thira, Dabadi Weda, Adama.
Any Tadanarama, Bibi, Bibi, Yog Dwalaida, Ninese, Dwayne of Bayale, Yanalevide, Lidamida, Yanleva. Any Naujara, Yanapide, Vijayan Chauba. Any Naujara, Yanapide, Viza Domba. Any now Bibi, Bibi, no, no, not of Babje. ญาณภิโยมเวဖြစ်တော်တယ်တဲ့ဘိညာဉ်ဉာဏ်ဤတကိုယ်ဤပရိသမိတာလေမရတော့ဘူးရိုးရိုးရဟန္တာလေးပဲတို့ဖြစ်တော်စာမွေးအောင်တော့အောင်တဲ့ဂုံလူမပါဘူးဆိုတာမျိုးဖြစ်တော်အဲ့ဒါတက္ကရာကပြောတာအဲ့ဒါကြောင့်မြတ်စွာဘုရားပရိနိဗ္ဗာန်ဆံလူလို့ဒုတိယဘောဓိနှောင်းချင်းရှင်မဂ္ဂသဝကိုရောကြီးကမြတ်စွာဘုရားခြင်းကားပြီးတော့တနေ့ခင်းလုံးစဉ်းစားထားတာ သူအသူအဖြစ်ထုတ်ရင်မသွားမှာစိုးလို့ထင်ပါရဲ့။ညဆောဘုရားကိုညနေဆောင်လေးမှာသွားပြီးတော့ရှောက်။ကာနုခပန္တိဟေတုကောပစ္စယ။ယေနပုဗ္ဗေအပတရဇံအပတရဏိသိကပဒာနိအဟေသော ဘဟုတရဘိက္ခုအညာယတံတဟိန္တုရှေရုံကဗျာသိက္ခာဗုဒ္ဓေကနည်းနည်းပဲရှိသေးတယ်အဝိနည်းဓမ္မကလည်းပဲနည်းနည်းပဲရှိသေးတယ်အဘိဓမ္မဆိုတာကတော့ခုနဝါမှာတာပရိသတ်ဟောထားတယ်ဒါချုံးရင်ဓမ္မဝိတယဘော အဘိဓမ္မာကဓမ္မရဲ့ထက်ရသောဘုရားရဲ့ရှိပိုင်းခေတုံးလားတဲ့ပရိသတ်ဟောပြောချက်လေနည်းနည်းပဲရှိတယ်ဝိနည်းသိက္ခာပုဒ်လေနည်းနည်းပဲရှိတယ်သို့သောယဟန္တာဖြစ်တာတွေသိသိများတယ်ပရိသတ်နားလဲပါနော်ရှိပိုင်းကာလမှာပါနေလေသိက္ခာပုဒ်နေတွေဘုရားဟောတဲ့တရားနည်းနည်းပဲရှိသေးတယ်တက်တော်ရှိရှိလာနောက်နောက်လာတော့ အပြည့်အစုံတွေလည်းများများလာတယ်သေကဘုဒ္ဓေလည်းများများလာတယ်သေကဘုဒ္ဓေနဲတဲ့ခေတုံးကယဟန္တာများများကြီးဖြစ်ပါလျက်ကတဲ့သေကဘုဒ္ဓေများလာတဲ့နှောင်းခက်လေရောက်ရဟန္တာဖြစ်တာကနဲသွားတယ်အရှင်မဂ္ဂသဗ္ဗဂုရုကြီးကပခုံးမြောင်းတာဝန်ယူရတော့ဒါစဉ်းစားတယ်နော်အဲ့တော့ပြည်တော်စုမြန်မာနိုင်ငံရဲ့စာသင်တိုက်ကြီးများနဲ့ပရိပတ်တိရေးသားကြီးများ တိထောင်းတော်မူကြတဲ့သာသနာ့ဆောင်သူတော်ဘုရားကြီးတွေဓာတ်တွေးပြီးတော့မူပိသာဖြစ်မှာပါဗန္ဒီဘဂဝါဘုန်းတော်ကြီးတော်မူသောအမြတ်စွာဘုရားပုဗ္ဗေရှိရှိကာလတွေတုန်းကအပ္ပတရာနိသိက္ခာပရာနိအဟေသုံသိက္ခာဗုဒ္ဓေနေကြတဲ့ဘုရားပဏ္ဏသို့သောဘဟုတရာဘိက္ခုအင်းညာယတံတဟိတုယန္တာဖြစ်တဲ့ပုဂ္ဂိုလ်တွေသိမြားတယ်ဘုရား ဣဒာနိပဏယခုအခါမှာတော့ဒါရှင်မကသဗ္ဗမိန့်နဲ့ယခုအခါရှင်မကသဗ္ဗလျှောက်တဲ့ယခုအခါဒီမြတ်စွာဘုရားဝါတော့ဘယ်ပိုင်းနဲ့မှာဒုတိယဗောဓိပိုင်းနော်ဒီ၃၈ဒီကပရိသတ်ရဲ့ခက်ခဲတယ် နောက်တစ်ပြည့်ပြောရင်ဘုရားသက်တော်ကြီးပြီးတော့ပရိနိဗ္ဗာန်ဆံလူလို့ချိန်ပိုင်းဘုရားရဲ့ဝါတော်နှောင်းပိုင်းဟုတ်လားအဲ့တော့ဗာရင်ပြင့်လာလဲဘုဒ္ဓရာနိသိက္ခာပရာနိဟောနိသိက္ခာဗုဒ္ဓမြားလာပြီတဲ့ဒါပေမဲ့အမတရာဘိက္ခုအညာယတန္တဟန်ဒီယန္တာဖြစ်တဲ့ပုဂ္ဂိုလ်ကဘာဖြစ်လဲနဲသွား ပရိသတ်ရေဒါစဉ်းစားမိဖို့သိမလို့ခဲလို့လေးပြောကြည့်ရမလားဥပရေပညာချက်ဒီအလွန်များတဲ့ခဲ့တဲ့ဥပရေတွေကာသချက်ဒီအမိန့်တွေသိပြီးတော့နဲတဲ့ခဲ့ဒီနှစ်ခဲ့ရှင်ကြီးဥပရေတွေသိနဲသေးတဲ့ခဲ့တော့ကလွန်ကျူးတဲ့ပုဂ္ဂိုလ်နည်းနည်းပဲရှိမှာပေါ့ဘာဖြစ်လဲလွန်ကျူးစရာနဲတယ်လေ ဥပရေတေတေဥပိတောတောပိတောတောင်းလို့ပုံဥပရေစာဦးကြီးတွေလည်းများလည်းလာရောဘာဖြစ်ကုန်အကုန်လုံးအဖြစ်တွေနဲ့ဖြစ်ကုန်လွန်ကျူးစရာတွေများကုန်ကျောင်းထဲတိုင်းမှာစည်းကမ်းဆယ်ချက်ပဲထားရင်လွန်ကျူးတဲ့ပုဂ္ဂိုလ်ဆိုကြပါသောပရိသတ်ဒီဆယ်ခုပဲလွန်ကျူးမှာပေါ့
ကျင့်ကြတရားလုံးလက်ထုတ်လိုက်ရလူကျူးစရာဘာဖြစ်သွားတယ်တရားလောက်ဖြစ်သွားတယ်အကုန်လုံးအပြစ်သိအာရှင်မကသမတိကြီးကျမ်းကျမ်းပါမှတွေးတာနော်အာဝဆရာကောင်းတယ်သင်္ဃဘုံနဲရဲ့ရှင်တို့ကရဟန္တာများများဖြစ်တယ်သင်္ဃဘုံများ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 လာတဲ့အခါကျတော့ဘာဖြစ်လဲရဟန္တာဖြစ်တာနေနေသွားပြီတဲ့အဲ့ဒါကောနုကောဗန္ဓိဟိတုကောပြစီရောအဲ့ဒါဘာအကြောင်းလဲကောပြစီရော အထောက်ထားလေးနဲ့တပည့်တော်အရှင်လင်းပြီးတော့မင်္ကြရမူပါအဲဒီလိုရသမမကသဘောရှိမကသဘောမတိကဘဂဝါနဲ့ဘုန်းတော်ချုပ်ပါသခင်သဘင်ကြောင့်ပြရရှိကိုရောမြတ်ကိုအပ္ပဥစီသီလိုရဲ့နေမင်းမြန်တော်မူခဲ့ကြလေသတည်းယေဇောဘုရားရဲ့အဖြေက ကသပခြေသာကသပတတေသူဟာယမာနေသူသတ္တမေအန္တရဒါယမာနေဒီနှစ်ချက်နဲ့မိတ်တတေသူဟာယမာနေသူတတ်တော်တို့ရဲ့သံဓမ္မသူတော်ကိုစိတ်တတ်တည်းဆုံယုတ်လာတဲ့အခါဟောတတ်တော်တို့ရဲ့သံဓမ္မပါရီဆုံယုတ်လာတဲ့ သူရကောင်းစိတ်ဓာတ်တွေဆုံးယုတ်လာသည့်အခါသတ္တမေအန္တရဒါယမာနေသတ္တမဆိုတဲ့ငါဘုရားရဲ့သာသနာတော်ကြီးကိုပြဖို့ဦးတည်လာပြီဆိုရင်ဒီနှစ်ခုကကြောင်းကျိုးဆက်သတ္တေသူဟာယမာနေသတ္တဝါတို့ရဲ့သံဓမ္မဘာတွေဆုံးယုတ်သူရကောင်းစိတ်ဓာတ်တွေဆုံးယုတ်လာပြီဆိုလို့ရှိ သတ္တမဆိုတဲ့ဒီသာသနာတော်၃ရာအန္တရဒါယမာနေကွယ်ဖို့ဦးတည်လာတယ်ဒါနဲ့အဖြေကလုံလောက်သွားတယ်သတ္တဝါတို့ရဲ့သံဓမ္မပရိသတ်ကြီးဘာတွေယုတ်သူရကောင်းတရားဆုံးများများကြီးပြောတယ်နှလုံးနဲ့သဒ္ဒါနဲ့ဝိရိယဘာနဲ့ပါလဲသဒ္ဒါ ဘုရားအပေါ်မှာတကယ်ကြီးညိုတန်းရဲ့လားဘုရားကိုတကယ်ယုံရဲ့လားအလုံးမေးကြအဖြေလဲမအောင်ထုတ်ကြဒီကနေ့ကဘာမှတော့ပညာရှိခမည်းများဘုရားကိုသိသိအောင်လုပ်လို့လာဥပမာသိတတ်တာတောထွက်တယ်အာရှင်နဲ့စည်းစိမ်စွန့်တောထွက်တယ်နေကမှာပါရမီကိုတန်ဖိုးထားပြီးတော့စွန့်လွတ်တဲ့စိတ်သက်ကိုတန်ဖိုးထားတဲ့ပုဂ္ဂိုလ်ရဲ့ဘိုင်းက တော်တဲ့ချင်းရဲ့မုံမြတ်ပုံစွန့်လွတ်ချင်းရဲ့မုံမြတ်ပုံဘုန်းကြီးတို့ကတော့ကြီးညိုလိုက်ကြအဲ့ဒါဗုဒ္ဓအပေါ်မှာနော်သရတရားဆုံးယုတ်လာတဲ့ပုဂ္ဂိုလ်တချို့ကဘာပြောလဲဘာရေးလဲသိတတ်တာတောထွက်ဆိုတာလကားပါကွာယသောတရားကကလေးတယောက်မွေးပြီဆိုတော့ကြားတော့ တဲ့ပြည်တော်လည်းမထမ်းခြင်းမိသားစုတော်လည်းမထမ်းခြင်းလို့နတ်တော်ကထွက်ပြေးတာဒီလို့လုံးကြနော်ဘာဖြစ်တာသရတရားဆုံးယုတ်အာဗုဒ္ဓစာပေတွေမှာဗုဒ္ဓဟောတာကနည်းနည်းအိန္ဒိယကပုံနှံရေးထည်တာကများတယ်ဒီလို့နော်အာဘိဓမ္မဆိုတာဘုရားဟောမဟုတ်ပါဘူးဒီလို့ ပရိသတ်ရေဗုဒ္ဓပေါ်မှာလေးပြီးသရတရားဆုံးယုတ်တယ်ဓမ္မပေါ်မှာလေးသရတရားဆုံးယုတ်တယ်တန်ကားတော့တကားပါကွာဒီကူတော်ဒီအိမ်မှာလုတ်ကန်စားတော့ဆရာမရှိလို့သင်္ကန်းဝဲပြီးချောင်းစားနေကြတယ်ဟိုမှာကောရဗျမင်းနဲ့ရထပါလမထေရတို့တွေ့ကြတဲ့နေရာမှာ အရှင်ရထပါလကိုပေါ်ရပြမင်းကမေးတာဖြေဗျာဂရေရှိစေမြတ်ရှိတဲ့စည်းစိမ်တွေကိုစွန့်ပြီးတော့ရဟန်းဝဲတထည့်သူအဲ့လိုကြီးကျယ်တဲ့စည်းစိမ်ကိုမိမိကြီးခံစားနေရမယ်ကိစ္စဒါမခံစားဘဲနဲ့ဖဲနေကြအင်းကအင်းကနေအကျွေးအကြံလေးလိုက်တောင်းခံပြီးတော့စအဝတ်ကြံကြီးသုံးတဲ့ဝတ်နေတဲ့ဘဝ ပါစည်းစိမ်ရှိလို့ဘုန်းကြီးဝတ်တာလေ။
Paraya Miniga, Jerana Balago, Mebu, Guru Diamond. အဲ့တော့အရှင်ရတ္ထဘာလကပြန်မေးတယ်တရားတော်မင်းကြီးတို့ယသိယဟန်လောကကသင်္ဘာထင်တယ်မင်းကြီးရဲ့အထင်ကိုအရှင်မြတ်ရတ္ထဘာလကယိမိထားလို့မေးတယ်အဲ့တော့ရတ္ထဘာလကိုပါရမီမင်းကဗာပြောလေတေရှင်ပြားတို့ယသိပြုယဟန်ပြုဆိုတာဘောဂပါရိဇုံညာ ญาติปาริสงญ์ญาณปาริสงญ์ญาณပြီးတော့ဝယ်ရပါရိစုံညာနောက်ပြီးတော့မှာရောဂပါရိစုံညာဘုန်းကြီးပြောတယ်လေးလောက်ပါရိစုံညာဆိုတဲ့ဇလောက်ကပြည့်စည်ခြင်းလို့ဒီပြရတယ်ဘောဂပါရိစုံညာဘာပြည့်ရှင်းပါပြည့်လို့ဝယ်ဘုန်းကြီးဝိကြတယ်ဘယ်ကုန်းတော့ပြီးတော့ပါ ญาติปาริสงญ์ศีลမျိုးတွေသေးကိုအာကိုရမရှိလို့ဘုန်းကြီးဝိကြတယ်အဲ့ဒါဘုရားရှင်လက်ထက်ကလေးကကုရုတန်းကနော်ဘယင်ကြီးကောရပြာကရှင်ရထဘာလကဒီလိုအထင်သေးဆွဆွဲတာရှိတယ်ဒီကနေ့အဲ့ဒီသက္ကသဏီတို့ညံလာတယ်လေအဲ့ဒါကြောင့်သာသနာဆောင်ဆရာဘုရားကြီးများစဉ်းစားတော့မမေ့ကြပါပါ တန်ဃာရာရှင်ပြန်ပြလဲပဲအလေးနဲ့စဉ်းစားပြီးတော့ခြင်းညာဉာဏ်အထောက်ကြနေရတင်ကြဖို့လိုတယ်။နောက်တတိယပြောတဲ့ပါရိစုံညာကဝယ်ရပါရိစုံညာဝယ်ရဆိုတာအယွဲ့။အိုးပြီတဲ့အိမ်မှာမြီးတွေမထိန်နိုင်လို့သာသမီတွေမထိန်နိုင်လို့သမီးကဆူမြီးကဆူအယူမဖြောက်ပြီဆိုတာလို့ နော်ဘရီကိုချမီးကိုမှသောကမကင်းပြီအဲ့ဒီဘိုးတွေဘွားတွေဘုန်းကြီးဝေးအကုန်ကြောက်သွားကြတယ်အဲ့ဒါဆိုတော့ဘယ်ကောင်းတော့အထင်သေးတယ်နောက်တက္ကမလာရောဂပါရိစုံညာကျမ်းမာရေးအတွက်ကိုကုသိုလ်ပြည့်အခမဲ့ဆေးရုံတွေဈေးကနေသိပေါ်လာတယ်လေဘုန်းကြီးဒီကနေ့ပဲတဝယ်ကကြမ်းလာတာနဘကို ဘုန်းကြီးရဲ့တိရကူဆက်ကုတနာဆေးရုံမနေ့ကဖွဲ့ဒီကနေ့ဖွဲ့တက်စီခွဲထားခဲ့တာနှစ်ရက်နဲ့တမနဲ့ခွဲတာလူပေါင်း300နှစ်ယောက်ပဲရောက်အဲ့ဒါနံပါတ်10ဟုတ်တယ်နံပါတ်10ဘုန်းကြီးတို့ဒီလ25ရက်မှာဖွဲ့မယ်ရွှေပြည်ကြောင်းတိရကူပဲ အဲ့ဒါလောကမဲ့ဆင်းရဲနေဆင်းရဲဒီပေါ်ပေါ်လာတာလူလောကဆေးသွားကူဈေးကြီးတယ်မို့လားခဏလေးသင်္ကန်းဝတ်တော်လို့မယဟန်ခံပြီးတော့ဈေးကူဈေးယောဂလေးပြောက်ကိုထွက်သွားတယ်အဲဒီလောက်မှာဟုတ်တာခုရှိတာခုမှရှိတယ်မအောင်မင်းနဲ့ဘုရားလက်ထက်ကရှိပြီးသားတခါကြီးတွေယဟန်ခံမှုတယ်လေယဟန်ခံသိထွက်တော့သိရဲ့အထွက်နာအဝင်နာမှာမေးတယ်မို့လားသိမယနာကြီးယောဂငါမျိုးရှိသလား မေးတယ်မလားဘာကြောင့်မေးတယ်ရာဇဝတ်ပြည့်ရှင်ဘုရင်မိသားရလက်ထက်ကဆရာကြီးဇီဝကအသက်နဲ့စည်းစိမ်ပညာအကုန်လုံးသာသနာအပ်ပြီးတော့ဈေးကူတယ်တန်ဃာတို့ကလည်းဂရေချီရှိတော့သူရဲ့ဈေးဝါအတက်ပညာကတန်ဃာတော်တွေနဲ့ချိန်ကုန်တယ်ရတဲ့ကလူတွေဆရာဇီဝကဈေးမကူတာခွင့်မရဘူးအဲ့တော့ဈေးကူကျင်တာနဲ့အပွင့်တမင်းကဘယ်လိုမှလုံးလို့မရတော့ ဆေးအချောင်ကုကျင်တဲ့လူတွေသင်္ကန်းခဏဝတ်ပြီးတော့ဈေးကိုကုလိုက်ပြီးတော့ဘာဖြစ်လဲထွက်သွားကြဈေးကိုပြီးလူတွေကြီးတွေနဲ့ဈေးဘကနဲ့ပြန်လဲတွေ့ရဈေးဘကကစိတ်ပြက်သာသနာစိတ်နဲ့ဝတ်ကြတာမဟုတ်ဘူးဈေးကုကျင်လို့ဘုန်းကြီးဝတ်တာဆိုဘုရားသွားလျှောက်တော့ယောဂကြီးငါမျိုးစစ်ရတာသိအဝင်ပါလေသမိုင်းကပရိသတ်ရေဒီကနေ့အဒီအဲ့ဒီသမိုင်းကမကုန်ဘူးလေအဲ့တော့ပြည့်စည်ခြင်းမနပါလ
ပြီးတော့ဆရာစီဝကအဆောရီဆရာစီဝကမှာကောရပြမင်းကယသိလောကယဟန်လောကကအထင်သေးပြီးတော့မကိုးကွယ်ပဲနေတာအဲဒီမှာရတ္တပါလာကရံပြူခြင်းရဲ့ရွယ်ချက်၄ပါးဆိုတာကိုပြန်ဟောယူရတယ်နောက်တော့ကောရပြမင်းကတောင်းပန်သွားတယ်ဩတပည့်တော်ပြောမိဇမိတာတွေခွင့်လို့သိကံမှာဆိုပြီးတော့တောင်းပန်သွားတယ် အဲ့တော့ပရိသတ်ရဲ့တတ္တဝါတို့ရဲ့သဏ္ဍာန်မှာဆုံးယုတ်တယ်လို့ပါဠိတော်ပြောတာသူတော်ကောင်းစိတ်ဓာတ်ဆုံးယုတ်တယ်လို့ပရိသတ်
ပြောတာကိုဖြစ်တော်မူသောသောတဂံစိတ်ကသဒ္ဒသီလပါညာပရိသတ်ရဲ့အများကြီးမပြောနဲ့နှလုံးလေးပဲပြောတော့ဘုန်းကြီးတို့အချိန်ကိုချုပ်မှုဗာနဲ့ပါဆိုရနတ္တဘုဒ္ဓဘောမသရတရားခေါမလာပြီဓမ္မဘောမသရတရားခေါမလာပြီသံဃာတော်များဘောမသရတရားခေါမလာ တရာခေါမလာတဲ့ဆိုရနဲ့ပဲဝရိယကကိုနောက်ကလိုက်သေးလားတရာမရှိရင်ဝရိယမလိုက်ဘူးအဲ့ဒါကြောင့်သာသနာ့ဆရာပြန်ကြီးတွေသူသိစံတဲ့ထောင်နဲ့ဆိုကြီးတွေကသိသိကြီးတာဒီဥစဉ်တွေကွာတရာတရားကမဲ့လိုက်တော့ဇာကလည်းမကြက်ချင်တရာဝရိယခေါမလာပြီဆိုတော့ဘုရားကဒီမှာရှင်မကသဘကိုပြောပြတာရှိတယ်နော် အညာချောင်းဦးမြို့ဓမ္မယုံကျောင်းတဲ့ဘုန်းကြီးတို့ရဲ့ခေတ်မဟုတ်ဘူးလယ်ရီဆိုတော့ဘုရားကြီးတို့ရဲ့ခေတ်ကိုလိုနီခေတ်နှောင်းချောင်းဦးဓမ္မယုံဆိုတော့ကြီးကဘီးဓမ္မပို့ချတာအလုံးကောင်းတယ်ရှင်းရင်ကဗမာနိုင်ငံဘီးဓမ္မပို့ချတဲ့နီးကညံ့ကြမှာမိမိတ်ပြီးဆရာတပည့်စာအုပ်မပါဘဲနဲ့အလုပ်ပို့ချ အဲ့ဒါကိုခေါ်တယ်ညဝါခေါ်ဝါဆိုတာဝါစကပဲညအခါပို့ချခြင်းနိုင်တီချင်းစနစ်ကဘုမာပြည်မှာအလုံးရှေ့ကကိစ္စတစ်ဆက်တည်းအမတ်ရသွားပြန်တယ်1982ခုနှစ်ကဘုန်းကြီးတို့အင်္ဂလန်ပထမဆုံးရောက်တော့အော့စဖို့ဗီးဓမ္မဆက်မီနာဆိုတာလုပ်တယ်ဒေါက်တာရေဝရဓမ္မဆရာက organize လုပ်လို့အဲ့ဒီမှာဗီးဓမ္မကျောင်းဆွေးနွေးကြတာဆွေဇာလန်က professor doctor freeva ဘူးတွေမမေ့ဘူးဘာဖြစ်လို့မမေ့လဲသူမင်းကောင်းကကောင်းလုံးဗမာနိုင်ငံဗီးဓမ္မသိကြနေစနစ်ကိုဆရာတော်ကြီးဦးသေးဒီလာကအင်္ဂလိပ်လိုပြောသွားတယ်ညဒီလိုပို့ချတဲ့အကြောင်းအဲ့ဒါဒေါက်တာဗီးဓမ္မကထမင်းဗမာဘုန်းကြီးတွေရဲ့ခေါင်းကိုခွဲစိတ်ပြီးတော့ဦးနောက်ကိုသူဓာတ်ခွဲကြည့်နေတယ် ဗီးဓမ္မအကြောင်းပြောလိုက်တယ်ဘုန်းကြီးကခေါင်းခွဲခံရမလို့ဖြစ်ဘုန်းကြီးအဲ့ဒါထထောက်တာအေးကောင်ဗီးဓမ္မအကြောင်းတို့ပြောတာငါကောင်းမင်းလာမခွဲနဲ့မင်းတို့ခေါင်းကိုခွဲကြည့်မင်းတို့ခေါင်းထဲမှာပိုးတွေတွဲနေပြီဗိုင်းရပ်စ်လေကွန်ပျူတာမှာဗိုင်းရပ်စ်ဝင်ရင်မင်မိုရီအကုန်ပျောက်တယ်မို့လားမင်းတို့အနောက်တဲ့ကောင်တွေကခေါင်းထဲမှာဗိုင်းရပ်စ်ဝင်နေတာကွာလို့ဒါကြောင့်ဘာမှမမှတ်မိ
အဲ့ဒါကဗိဓမာဆက်မီနာအကြောင်းပြောတာချောင်းဦးမမိတ်နဲ့ဟုတ်လားဘယ်ကနေပဲထွက်သွားတယ်ပြန်ကောက်ရတယ်နောက်မှင်အဲ့ဒါတရားကဓမ္မစကြာတရားတော်ဖြစ်သွားလဲထွက်သွားတာတချို့ဆိုတော်တွေတော့ဓမ္မစကြာတရားဟောတော်မူကြတယ်လဲသွားတယ်ဘယ်နေဘယ်ရောက်မှမသိဓမ္မစရာကြီးညဝါပို့ချတယ်ညဝါဆိုသိသွားပြီဘာပို့ချတာအဗိဓမာမိမိထားတယ်ဆရာလည်းပဲစာအုပ်မရှိဘူးတပည့်လည်းစာအုပ်မရှိနေကကြည်အောင်ကြည့်တာဝိရဘပူဇာအာဘာဒရတခါတဲ့အဘောအရင်တန်နေစောကြီးကဧကသီရိပါရိချချွေတီတီကြားလို့ခါပြောမောင်ရည်နေပါပြောလို့ဆိုလို့လည်းပြီးလည်းပြရခဲ့ဆိုကြဟိဆိုတော့အိမ်မပြောတဲ့ကိုတော်တွေဆိုကြတာကိုတော်တချို့ကအိမ်ပြောနေတာအတန်လေးကနေစောကြီးကနားထောင်တန်ကနင်းလိုက်တာဟဲ့ပြုတ်ဆိုပြီးလဲဖွင့်လိုက်ကိုရတဝက်လောက်ကအိပ်ပျော်တယ်ကဲပြီးပြီးသွားကြတော့စိတ်တို့လို့ဆိုတော့ကြီးကရိုက်ထားလိုက်တော့အိပ်မပျော်တဲ့ကိုရတွေကဆင်းသွားတော့ကိုရတွေကအိပ်တော့ဆိုတော့ကြီးကခေါင်းကြီးကတိုင်းကြည့်နေဘာမှမပြောဘူးနောက်ကြတော့မှတပါးနိုးလာနှစ်ပါးနိုးလာနိုးတဲ့ကောင်ဟိုဘက်လက်တို့ဒီဘက်လက်တို့ဖြေးတွေတွေအဲ့ဒါဘယ်လိုလုပ်ပြီးလဲဆိုနောက်ပြန်လေးရှော့ရှော့ပြီးတော့တကားပေါက်ထည့်အောင်သွားပြီးတော့အဲ့လိုရှော့ရှော့လေးဟိုမိကြောင်သွားသလိုနောက်ပြန်သွားပြီးတော့ရှော့ထွက်ထထိုင်ရှိခိုးပြီးတော့မထွက်ရဲဘူးအိပ်ပြောတဲ့ကိုတော့လေအဲ့ဒါဆိုတော့ကစိတ်တူသွားတော့တုံးဆိုဘရောင်းနဲ့ပေါ်လာပြီငောက်လိုက်တယ်ငှက်ဖြစ်တညလုံးအပြီးတမှာပို့ချလိုက်ရတယ်တကယ်လို့ကနည်းနည်းကြမ်းတမ်းလို့အခုမပြောရဲဘူးပြဲနေတာပဲလို့ဆိုတယ်
ပါဇာပြဲတယ်လားဘာလားမသိဘူးပြဲနေတာပဲလေဘုရားလေးကမင်းတို့ကလည်းအဲ့ဒိဋ္ဌပြဲနေတာပဲလို့ဘာပြဲလို့မသိရှားဥဒ္ဓဘာယောကစကားဂုတိမှတ်မိတော့နော်ဘုရားတို့ဆရာနေစကားပြောတယ်အဲ့တော့ဘာလဲအဓိပ္ပာယ်ကသရတရားခေါင်းပါလို့နော်သရခေါင်းပါတော့ဘာဘာပြည့်စည်ဝရိယပါပြည့်စည်ပါအချင်းချင်းငိုင်မိခြင်းဆိုတဲ့ဌိနမိတ်တာဗိုင်းရပ်စ်ပဲနော်ကိုဘုန်းကြီးကဒါလေးပြောလိုက်တော့ဒီပရိသတ်တောင်ဗိုင်းရပ်စ်ထွက်ပြေးသွားပြီအချင်းစိတ်ကလေးပြေးသွားတယ်မဟုတ်လားအဲ့ဒါလိုအပ်တယ်ခံရှိစေနော်တတိသူဟာယမာနေသူသတ္တမေအန္တရတာယမာနေသတ္တဝါတို့ရဲ့သန္တာမှာသူရကောစိတ်ဓာတ်ဆုတ်ယုတ်ပြပြန်လာပြီဆိုရင်အာကွယ်ပြီလေသတ္တမဆိုတဲ့သာသနာကွယ်ဖို့ဥတည်လာပြီခုနကအစီအစဉ်လေး၃ရက်ကိုမမင်းပရမဘောဓိအတွင်းဘယ်လိုယန္တာရဖြစ်များပရိသမိဓမ္မတဲ့ယန္တာကြီးဒီအဲ့ဒီနောက်ပိုင်းကျတော့ဘာပဲဖြစ်ဆာလဘိညာအဲ့ဒီနောက်ကျတော့ဝိဇ္ဇာ၃ပါးတေဝိဇ္ဇပတ္တယန္တာအဲ့ဒီနောက်ကျတော့ပရိသမိဓာလည်းမရဘူးအဘိညာ၆ပါးလည်းမရဘူးအဲ့ဒီလိုရှိပါအဲ့တော့မှသာသနာ껙ရဲ့အစီအစဉ်ထာဂရဆရာတော်ကြီးကဆက်ပြီးတော့အကျယ်တဝဲဖွင့်တာတပြေးတပြေးနဲ့ခေတ္တိနောင်တော့ဘုရားပြောထားတာနော်ဒုက္ခဝိပတကယဟန္တာဒုက္ခဆိုတော့6တွေ့ပါဉာဏ်ကြီး4ပါးလဲ6တွေ့နေပြီအဘိညာ6ပါးလဲ6တွေ့နေပြီဝိဇ္ဇ3ပါးမှာ2ပါး6တွေ့သွားတယ်အဲ့လိုထူးခြားတဲ့ဉာဏ်ဤဘိဉ္ဉေဇန်ဤတကူဤချုပ်တွေ့တဲ့ယဟန္တာကိုဒုက္ခဝိပဿနာယဟန္တာခဲဒီလိုပြောတယ်ပြီးတော့မှတက္ကရာဆရာကြီးရဲ့အသုံးလေးကကောင်းတာဣဒာနိကာလိကိစ္ဆန္တိဒေသဝိဇ္ဇပပုဏိတုံအသက်ကွန်တံအသက်ခယမတ္တံပပုဏိံသူဣဒာနိဣဒာနိယခုအကမဒေသဝိဇ္ဇပပုဏိတဝသကောဏဝိဇ္ဇသုံးပါးတောင်မှရအောင်အာမတုနိုင်တော်တဲ့အတွက်ကြောင့်အသေခယမတ္တံပပုဏိသူယဟန္တာဖြစ်ယုံမြတ်သာဖြစ်တော်ရရဲ့လို့ဗာရဏစရိယာရှိရှိကဆရာဟောင်းတို့သည်အာဟုကထင်းသည်ကောင်းစွာမသွေးမိတ်ဆွေတော်မူခဲ့ကြလေကောင်းသတည်နောက်ကြတော့ပြည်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 ယဟန္တာတောင်မဖြစ်တော့ဘူးပရိသတ်ကြီးပြောဖို့လွယ်သွားပြီအနာဂတ်လောက်ပဲဖြစ်မယ်နောက်ပြည်ပြည်ပြည်သကရာဂတ်လောက်ဖြစ်မယ်နောက်ပြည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 ်ခေတ္တနောက်ပါပဲလေသောတပန်လောက်ပဲဖြစ်မယ်နောက်သောတာပန်တော်ရှာဖို့ခက်သွားပြီတပြေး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 တဲ့အဲဒီညတက္ကရာဆိုတော်ကြီးကဘာပြောလဲဆိုတော့ပတိပတိဝေဒသာသနာ꽌တဲ့နေရာမှာအနောက်ရှေ့အပေးဆုံးကတော့ဥပ္ပကိတိသ7ပါးပဲတဲ့မိသားကြီးဘုန်းကြီးပြောတဲ့စကားလုံးပါလဲဥပ္ပကိလေသ7ပါးသာသမာဝိပဿနာရဲ့အညစ်အကြေး၁၀ပါးဩဘာသပိဋိပတ်တံတရားဒီမောခောစာပက်ကဟောဒုက္ခညာနာမုပ္ပဒါနာဥပေက္ခဇာနိကန္တိစေတိပရိသတ်ဤတလုံးလောက်ပဲပြောပါမယ်ဆယ်မျိုးဒီပြောတော့ဩဘာသဟာပါလေဩဘာသဆိုတာအယောင်တရားအထုတ်တဲ့ယောဂီတချို့သမာဓိအလွန်ကောင်းတော့ concentrated mind ကလေဟာရီခန္ဓာကိုယ်ကိုပေါ့အောင်လဲပဲသူကကျေစုပြုပေါ့နေတဲ့ခန္ဓာကိုယ်ကအယောင်လဲထွက်လာတာပေါ့ပြီးတော့ကောင်းကင်လေထဲမှာလွင့်နေလွင့်နေပြီးတော့ဘာဖြစ်လဲရှင်ဘကအယောင်တွေဘာတွေထွက်ချင်ထွက်လာအဲ့လိုဖြစ်လာရင်မာရပဲဆိုင်ပူဆိုင်တော့ဖြစ်ပြီးနိဗ္ဗာန်တော့မြင်ပြီလို့အထင်မကြီးလိုက်ကြနဲ့တဲ့
ဘာလဲဆိုလွန်ကင်းသောသမာဓိကပီတိကိုဖြစ်စေတယ်။အဲ့ဒီပီတိကခန္ဓာကိုယ်ကိုဘာဖြစ်စေလဲ။ပော့တက်လာစေတယ်။ပြီးတော့မှနိဝရဏကင်းပြီးတော့ရှင်းနေတဲ့နှလုံးသားတွေကဘာဖြစ်လဲ။အယောင်ထွက်လာ။အဲ့ဒါဟာဝိပဿနာရဲ့အညစ်အကြေးပါ။အဲ့ဒီနေရာလေးမှာဒါနိဗ္ဗာန်ပဲဟိဆိုပြီးတော့ရက်သွားတဲ့ယောဂီတွေရှိတတ်တဲ့ပရိသတ်အဲ့လိုယောဂီမျိုးအဲ့ဒီအစရောက်လာရင်အလုံးချွန်းကျင်သောကပ္ပတန်ဆိုတော်ကြီးများကဒါကိုသေးသေးချာချာရှင်းလင်းညွှန်ကြားပေးဖို့လိုလိမ့်မယ်။ဘလောက်ပဲရှင်းလင်းပြီးစီကံမှုယံကံမှာယောဂီတွေကအဋ္ဌိမာနသူရတဲ့ဥစ္စာလေးကိုအလုံးထင်ကြည့်ပြီးတော့ရှင်းပြတာကိုလက်မခံတဲ့ယောဂီတချို့လည်းရှိတယ်။အဲ့ဒါအရင်ပုဂ္ဂိုလ်သဘေရှင်၆ပါးသမဘာ၈ပါးပရိသမိဒ်ဉာဏ်၄ပါးမပြောနဲ့။နော်မင်းညာလေးပါဘုံညာလေးပါမပြောနဲ့ဘယ်မှသူရက်သွားတာပီတိပတ္တိမှာရက်နောက်တစ်မျိုးပြောရင်ဘာဖြစ်လဲဩဘာသဆိုရယ်ကိုကထွက်လဲအကြောင်းပေါ်မှာရက်နေဝိမသနာဘာဖြစ်သွားပြီညစ်ထေးသွားပြီအဲဒါကြောင့်ဘလောက်ပဲအာထုတ်အာထုတ်အဲ့ဒီပုဂ္ဂိုလ်တွေရဲ့ဝိပဿနာဟာဥပေကိလေသာတွေနဲ့ညစ်ထေးပြီးတော့အဲ့ဒီမှာပဲရက်ပြီးဘာကွယ်တော့တယ်ပတိပတ်အပရိ sorry ပတိဝိရသာသနာသရုတ်တန်တာ क्वे တော့ပတိဝိရသာသနာ क्वे တာဘာကြောင့်လဲပတိပတိဆိုရဲကျင့်စဉ်လမ်းကြောင်းဘာဖြစ်တာလွဲအဲ့ဒီပရိပတိကျင့်စဉ်လို့တာကိုလွဲမမသိတာကဘာဖြစ်တာပရိယတိစာကောင်းကောင်းမသိတာအလုံးကွင်းဆက်နေတယ်မဟုတ်လားအဲ့ဒါကြောင့်ပရိယတ္တိပฏิပတ္တိယပစ္စယောဟောတိပိဋကသုံးဘောကစနေတ္တသင်ခြင်းဆိုတဲ့ပရိယတ္တိဒီပฏิပတ်ဆိုတဲ့ဝိပဿနာကျင့်လေးကိုဘာဖြစ်လဲထောက်ကူပြုပฏิပတ္တိပฏิဝေဒတပစ္စယောဟောတိပฏิပတ်ကျင့်စဉ်ဒီပရိဝေဒဆိုတဲ့မဲ့ဘုံကိုဘာရဲလဲအထောက်ပံ့ပေးအဲ့ဒီကွဲဆက်ကိုနားလည်ထားရင်ပရိသတ်ရှင်ရှေးဥစွာဘာလုပ်လဲတူလန်းစနေတကြသင်ရ learning the first practice the second နော်ဒီလိုသွား understanding following the later ဒီလိုသွားအဲ့ဒီစနေတွေကိုမယုံကြည်ဘူးလက်မခံဘူးဘာသာသင်ဖို့လိုလဲကွာပိဋကသုံးဘောဖတ်နေဖို့မလိုဘူးကျင့်ချင်းသည်ဗရဏပဲဒီလိုပြောလာခဲ့ရင်အဲ့ဒီပုဂ္ဂိုလ်ဟာဓမ္မကိုဟောတယ်ဆိုပေမဲ့သူဟောနေတာအာရမအဲ့ဒီပုဂ္ဂိုလ်တွေကသာသနာသစ္စာဖောက်နေတဲ့ပုဂ္ဂိုလ်တွေနော်အဲ့ဒါကိုအလေးနဲ့စဉ်းစားဖို့လိုတယ်ဟုတ်လားပါဠိသင်ဖို့မလိုဘူးပိဋကသင်ဖို့မလိုဘူးဆိုပြီးပရိသတ်ကြီးမပြောမိစေနဲ့ဗုဒ္ဓရှင်တော်ရဲ့ဓမ္မကန္နာ8400ကဘယ်ထဲမှာသိမ့်တာပါဠိစလုံးနေနဲ့သိမ့်ထားတာမဟုတ်လားဓမ္မသင်ရင်ပရိသတ်ကြီးဘာသွားတယ်မလဲဟုတ်လားအဲ့ဒါကြောင့်သာသနာကွယ်ဆိုတာအဲ့ဒီလိုအဲ့ဒီလိုသွားတာဗုဒ္ဓဘုံမှာလည်းသရတရားခေါင်းပါလာတယ်။ပိဋကသုံးဘုံမှာလည်းပဲသရတရားခေါင်းပါလာ။ပိဋကသုံးဘုံကသင်ချံပို့ချံနေတဲ့ပဉ္စတိလုပ်ငန်းကိုလည်းပဲပရိသတ်ကြီးသရတရားခေါင်းပါပြီးတော့ကဲ့ရဲ့သင်ကြလာတယ်။ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာသာသနာတော်မှာဒါဘာဖြစ်လဲဓမ္မကိုသစ္စာဖောက်။အဲ့တော့ဒီမှာရှင်မကသဗ္ဗနဲ့မြတ်စွာဘုရားပါဆက်ပြောလေကြည့်ရကသဘာ चित्त ကသဘာသာတိသူဟာယမန္တိသူသတ္တမိအန္တရဒာယမန္တိသတ္တဝါတို့ရဲ့တဏ္ဍာမှာသူတော်ကောင်းစိတ်ကဆွေယုတ်ပြီဆိုလို့ရှိရင်သာသနာကွယ်ဖို့ဥတည်ပြီကသဘာ चित्त ကသဘာယံဝနသတ္တမပတိရူပကံလောကိဥပိသတိဒီလောကကြီးမှာသတ္တမပฏิရူပကမပေါ်သေးဘူးဆိုရင်ဘုန်းကြီးပြောတဲ့စလုံးကနားထောင်တာသတ္တမပฏิရူပကဘာပါလဲသတ္တမဆိုတာကတော့ဒီပိဋကသုံးဘုတ်ကိုလည်းသတ္တမခေါ်တယ်သိက္ခာသုံးပါးကိုလည်းသတ္တမခေါ်တယ်သာသနာတော်တရားကုန်လုံးကိုလည်းသတ္တမခေါ်တယ်ညဘုရားရဲ့တရားမှန်သမျှသတ္တမခေါ်ပေါ့အဲ့ဒီဘုရားရဲ့သဒ္ဓမ္မအတုမပေါ်သေးသမျှကာလပတ်လောက်ဒါဝတတကံကာလတို့များလောအတုအယောင်နေမပေါ်သေးသမျှကာလပတ်လောက်
ဓမ္မသံဃာပြည့်ရှင်ကိုရရဟောကြားတော်တဲ့သတ္တမသုံးမြတ်သာသနာတော်ကြီးရဲ့အန္တရဒါနာကိုပြောင်းချင်းသည့်နာဟောတိမဖြစ်နိုင်ဘူး။သတ္တမအတုမပေါ်သေးသမျှကာလပတ်လုံးသာသနာမကွယ်သေးဘူး။ဒီဆက်ဟောပါဦး။ကိုရအပိုင်းတစ်ပိုင်းတခံပရိသတ်ရထားလိုက်။သတ္တဝရရဲ့သန္တာမှာဘာစိတ်ဓာတ်ခေါင်းပါ။သူတော်ကောင်းစိတ်ဓာတ်ခေါင်းပါလာရင်သာသနာကွယ်ဖို့ဥတ္တေပိဒါတခံ။ နောက်တစ်ခါကမပြောလေသတ္တမအတုတွေမပေါ်သေးသမျှပါတယ်သာသနာမကွယ်ဘူးသတ္တမအတုတွေပေါ်လာရင်ဘာဖြစ်ပြီလဲသာသနာကွယ်ပြီဒီလိုပြောလာရဘုဒ္ဓရဲ့လက်ထက်တော်ကာလမှာပဲသာတိဆိုတဲ့ယဟန်တပါပြောသာတိဆိုတဲ့ယဟန်တပါက အတ္တဟိအတ္တနောနာထောအတ္တဒီပါဘိကဝိရတအတ္တသရဏနိညသရဏအဲ့ဓာဒီကိုကဘုကပြီးတော့ဗုဒ္ဓဟာအတ္တဝါရသမားကြီးဒီလို့ပြောတယ်။ပါတိမြတ်စွာဘုရားကအတ္တလားအနတ္တလားသိနာလေတယ်ပြိဿရေနော်အကျဉ်းစုတည်တယ်ဒါပေမဲ့အတ္တဟိအတ္တနောနာထောဆိုတာကအတ္တအနတ္တကိုဆိုတာမဟုတ်ဘူး ကိုကိုကိုအာဟုဒါပြောတယ်။39ခုနှစ်အာဟုမနေနဲ့ဗြဟ္မာပိစလို့ရှိဝါအာဟုမနေနဲ့ဂောရုအန္လာရုအာဟုမနေနဲ့ကိုကိုကိုအာဟုဒီသဘောပြောတာအတ္တသုံးထားတယ်။အဲ့ဒါကိုဘုပ္ပောကကဆွေဆောင်ပြီးတော့လူယူဂျင်နာယူသွားပြီးတော့ဘုရားကဘာဝရသမားလဲအတ္တဝါရသမား။လန်ဒန်ပါဠိတဲ့ society ကပိရိကသုံးဘောကအင်္ဂလိပ်လိုဘာသာပြန်တဲ့အထက်မှာ Ivy Honor ဆိုတဲ့ဘဝကြီးတယောက်ကအဲ့ဒီဝါရသမားအဲ့တော့ပရိသတ်ရေဘုရားရှင်တော်ကဒီလိုဆွဆွဲလာပါတိဆိုတဲ့ယဟန်ဘုရားကအတ္တဝါရသမားဘဝသန္တရာကိုခန္ဓာငါးပါးမသွားဘူးခန္ဓာငါးပါးကိုပျက်စီးပြီးရင်ဘာမှမရှိဘူးဒီထဲကမပျက်စီးသောအတ္တကကောင်းမှုမကောင်းမှုနှစ်ခုနဲ့ဒုက္ခဒုက္ခနှစ်ခုကိုသယ်သွားပြီးတော့ဘဝသေးတစ်ခုစောက်တယ် transmigration of a permanent source ဆိုပြီးတော့သူကအဲ့ဒါသွားပြောတာတန်ဃာရောရှင်မြတ်တွေကသာတိခေါ်ပြီးတော့ဘုရားစီပို့တော့သာတိမင်းဒီလိုပြောတာပြောတယ်ငါ့ကိုမင်းပြောင်းဆွဆွဲတဲ့ကောင်ဒီလိုပြောတာအနတ္တဖြစ်နေတဲ့ဗုဒ္ဓကိုပါတယ်လေအတ္တဆိုတာဘုရားကိုဆွဆွဲတာမဟုတ်ဒီကနေ့အဲ့လိုဘုရားဆွဆွဲတဲ့ပုဂ္ဂိုလ်တွေတော်များလာတယ်ရေးတဲ့ဇာယင်းဆရာတွေရောဟောပြောတဲ့ပုဂ္ဂိုလ်တွေရောတော်များလာ ညာစွာဘုရားကအဘူဒီနအဘဆိတ်ကြီးတော့မဟုတ်ဘဲနဲ့ဆွဆွေးနေတဲ့ဓမ္မကိုပါလို့တော့သစ္စာပေါ့အဲဒီလိုသရတရားတွေခေါင်းပါလာပြီအဲဒီလိုဟောပြောချက်တွေကပါပြည့်တဲ့တတ္တမပါတယ်အတုဘုမမညာစွာဘုရားပြိဋိဘာဇံပြီးတဲ့နာနှစ်9000လောက်အိန္ဒိယပြည်မှာရဟန်းတော်တစ်ပါးပေါ်တယ် ဝဲတော်ကနာကဇုနခေါ်လိုက်သူနဂါးပြည်ကလာတာတဲ့ခဲသူကသူလှုပ်လာဘမကြီးကဘိုးတော်ဒီဘုန်းကြီးတွေနဲ့မတူဘူးလားတော့သူနဂါးပြည်ကလာတာအမေဖေကဘိုးတော်မဟုတ်ဘူးအဲ့လေပြီးတော့မှသူကဟောတယ်သူဟောသမျှတရားတွေအကုန်လုံးကနဂါးပြည်ကသေလာတဲ့ပြိဋကသုံးဘုံ ကောရမဘုရားဟောတဲ့ပိရိကမဟုတ်ဘူးရှေးကဘုရားတွေကကုသံကောရကောကသဘဟောသွားတယ်ပိရိကတေငကားပြီမှရှိတယ်အဲ့ဒါသူယူခဲ့တယ်အဲသူကဒီလိုလုပ်တယ်အဲ့ဒီကဟောပြချက်တစ်ခုနှစ်ခုလောက်သူလမ်းစဉ်ကမိဇိမပတိပဒာလမ်းစဉ်အလေကသွားမိဇိမပတိပဒာဆိုတာဘုန်းကြီးပြောတာသူစလုံးကမိဇိမပတိပဒာလို့မသုံးဘူးမတရားမိကလို့သုံးအလေကသွား ဘယ်လိုသွားမလဲအနိစ္စအလကအဲ့ဒါမရှိဘူးအနိစ္စလည်းမရှိဘူးအနိစ္စအနိစ္စနှစ်ခုကြာအလေကသွားဒါမိစိမပရိပဒါကဲသွားကြည့်စမ်းအဲ့ဒီလိုကြံကြံပါမတီထွင်တဲ့ပုဂ္ဂိုလ်တွေဒီကနေ့ပို့တောင်ပေါ်တယ်ဒုက္ခလည်းမရှိနဲ့ဒုက္ခလည်းမရှိနဲ့ဒုက္ခဒုက္ခကိုဖယ်ထားဖယ်ရသွားအလေကသွားအနတ္တလည်းမလိုက်နဲ့အတ္တလည်းမလိုက်နဲ့အလေကသွား သူရဲ့မင်းစီမပရိပဒါကအဲ့ဒီကြားရသွား
Tandara ne nibbana, bhama bhatu bhure, nibbana tandara aduru ve. Madhyamika sure, chansa oji, ji ji ji. Yere bhogo ga nakachu. Yasabhya brinibha sami nityayama, thiravara ne madhangi ga, tangarorele nakaingwe. Ne nayajo adhaka mele de yauto, sashi kaingwe. Adhaka meye na, ကြာနဇနဲ့၄ခိုင်းဒီခွဲအဲ့ဒီထဲမှာမရယာမိကခိုင်းဟာတကယ်နောက်တကယ်နည်းနည်းလေးပြောမယ်သဗ္ဗတိဝါဒကပါပါလေကလာလို့ပိုင်းတာစရဝတိဝါဒလို့ဖတ်တာဟောကေရှမီဆိုတဲ့ကတ္တမီရာတိုင်းကနိစ္စကမင်းရဲ့အထောက်ပံ့နဲ့သင်္ကာယနာတင်သွားတယ် အသာကမင်းကြီးရဲ့သင်္ကာယနာတတ္တိယအဲ့ဒီနောက်နောက်မှာတင်တဲ့သင်္ကာယနာအဲ့ဒါကြောင့်မဟာယာနဘုန်းကြီးတွေကသူတို့ပိဋကတ်တွေစရုပ်ထသင်္ကာယနာကရတယ်လို့ပြောတယ်ဘုန်းကြီးတို့ဒိဋ္ဌဝါဒကအဲ့ဒီကတ္တမီကတ္တမီရသင်္ကာယနာကိုဘုန်းကြီးတို့ကလက်မခံဘုန်းကြီးတို့ရဲ့စရုပ်ထသင်္ကာယနာကသီဝချုံအနုရာဓမှာတင်တယ်သီဝချုံမှာတင်တယ်အဲ့ဒါလက်ခံအဲ့ဒီပိုင်းနေခဏတာဒါသမိုင်းပိုင်း သဗ္ဗတိဝါဒကိုင်ကပါပြောလို့သဗ္ဗံအဋ္ဌိဖတ်ကြည့်စမ်းအကုန်ရှိတယ်ဘလောက်တိရှိလဲဆိုလို့ရှိရင်ငရဲရှိလားရှိတယ်နိဗ္ဗာန်ရှိလားရှိတယ်နိဗ္ဗာန်မှာလူတွေရှိလားရှိတယ်သွားရသူကအဲ့ဒီထိသွားတယ်အဲ့လိုအကုန်အရှိကိုလက်ခံသွားတဲ့သဗ္ဗတိဝါဒကိုင်ဆိုတာအဲ့ဒါကိုင်တကိုင် နာသကမင်းကြီးရဲ့ခေတ်နောက်အဲဒီသုဒ္ဓသင်္ကန္တာကနိစ္စကသင်္ကန္တာခေတ်မှာပေါ်တဲ့ခေတ်ကကြီးတဲ့ဝေတုံလကိုင်ဝေတန်လကိုင်လို့လဲဆိုတယ်အဲဒီကိုင်ကလည်းဗုဒ္ဓရှင်တော်ကအမျက်ဆုံးပူဇော်ခြင်းဖြင့်ပူဇော်ကြရအောင်ဘုန်းကြီးတို့အမျက်ဆုံးပူဇော်ခြင်းဆိုတာပါဓမ္မပူဇာမဟုတ်လားလူလောကလူတကအကျိုက်ဆုံးအကောင်းဆုံးအမျက်ဆုံးထားတာကဓမ္မမဟုတ်ဘူးတဲ့ကာမ အဲ့ဒါကဘုရားကိုပူဇော်ရင်ကာမဂုဏ်နဲ့ပူဇော်ရင်ကောင်းဆုံးပဲတရားရှိသွားပြီးတော့ဓိမှန်ရောက်သားတော့ကာမဂုဏ်မြည်ဝဲပြီးတော့ပူဇော်ကြတယ်ဝေတုံလကဘယ်လောက်ယုံညံ့သွားတယ်လဲလို့နော်အဲ့ဒါတွေကအဟိမောနာကြောပြီးတော့ဟိုဘေးရောက်သွားဂျပန်ပြည်ရောက်သွားတော့ဂျပန်ဘုန်းကြီးသိတဲ့အတိုင်းပဲနော်ပါပဲကြံတော့လေအသွင်းအပြင်းပဲကြံတယ်ဒါကိုလိန်ကသာသနာ ခန္ဓာဆိုတော့မှာပဲသင်္ကန်းလေးလေပြီးချေထွက်လာခန္ဓာလေးပြီးရောသူကအဲ့ဒါနဲ့မင်းမာတယ်နေကြတာဂျပန်ဘုန်းကြီးလေတခါကြီးတွေဝါသနာပိုင်အသိဉာဏ်နဲ့အဲ့ဒုံတစ်ပတ်သွားတယ်ပါလားဘလောက်များလဲလို့ဖြစ်ကုန်အဲ့တော့အားလုံးပဲတတ္တမအတုတွေပေါ်လာရင်ဘာဖြစ်ပြီလဲတတ္တမအစေဟာအာနေအာနေပြီးတော့အတုဆိုလူသိကြတယ်နော် အဲ့ဒါကိုမြတ်စွာဘုရားကရှင်မကသဗ္ဗကိုဆက်ပြောတယ်ကသဗ္ဗချေသာကသဗ္ဗယာဝယတကံကာလံခြင်းမြတ်လောသောကာလံပါလောဇာတရူပပတိရူပကံရွှေအတုတွေကနာဥပ္ပေသတိမဖြစ်ပေါ်သေးဘူးဆိုရင်ဒါဝတတကံကာလံတို့ရွှေတုတွေမပေါ်သေးသမျှကာလံပါလောဇာတရူပံရွှေသည်နာအန္တရာတယတိမကွယ်သေးဘူး ရှင်တုတွေမပေါ်သေးသမျှရွှေစစ်ဟာတန်ဖိုးရှိနေအောင်ပါပါရွှေအတုတွေပေါ်ပေါ်လာပြီဆိုလို့ရှိရင်ပါတယ်လေရွှေစစ်တွေတပြေးတပြေးကွယ်သွားမယ်ရွှေစစ်ကဇီးကြီးတယ်လေလူတိုင်းမတတ်နိုင်ဘူးအတုကဇစ်ပေါ်တယ်အဲ့တော့ပေါ်ပေါ်ကြိုက်တာခေပြောကြတယ်ပေါ်ချောက်ကောင်းဆိုအတုကတော့ပေါ်လိုက်တဲ့ပြည်ချင်းပြိဿရေနော်မကြသေးဘူးလွန်ခဲ့တဲ့3လလောက်ကဟိုးလတ်တာလမ်းပိုင်း မော်တင်မိုင်းကခေါင်းကြီးတို့စီတယ်လီဖုန်းတစ်ခုလာတယ်အာဒီတကူဆရာတော်နဲ့စကားနည်းနည်းပြောပါဘယ်သူလဲဆိုမာယာကအဖွဲတွေကတကားတရားပြောပြောပြောပါလဲလို့ဆရာတော်တို့ဒီတကူအဖွဲကအလူခံနေပါတယ်မျိုးတဲ့ဆေလွတ်ထားတာရှိသလားမရှိဘူးအလူခံမျိုးတဲ့လည်းမလို့ဘူးတပြီလုံးလည်းဘယ်မှမလို့ဘူးလူကျင်တို့ဌာနချုပ်လာလူတရားပွဲမှလူဒါပဲအလူခံဆေလွတ်ချင်းတပြီလုံးဘယ်မှမရှိဘူးဆို သီရကူရေလူကံဖွဲ့ဆိုပြီးတော့သူတို့ရတဲ့လက်လူကံနေလို့တဲ့အလူကံကပေါ်လိုက်တဲ့ဖြစ်ချင်းသီရကူအလူကံအတုတောင်းပေါ်သွားတယ်အဲ့ဒါတော့ကြာသွားပြီတခါ
ရည်ရည်ကြီးတဲ့မော်ဒကလန်နေမှာကမ်းပေါင်းလို့မရတော့မန္လေးကနေဘုန်းကြီးကရမဲသိတရားဟောသွားတာမန္လေးကနေယထာစီသွားတာမန္လေးဘုရားကြီးကထွက်ယထာကမြို့ဟောင်းတကွန်တိုင်ရောက်ယထာကရတဲ့လူတွေတက်လာအာကမ်းပေါင်းနဲ့ကြီးစီလေးနဲ့ကြီးစီရဲပြီးတော့တိရကူရေလူတော်ဆိုပြီးတော့လှုပ်ခတ်တာတကယ်တော့ရတဲ့ယဟန်သမီးဒီလက်ရှိနေဘလောက်ဘလောက်ကြောင်းဘလောက်ပေါ်ဆိုဘုန်းကြီးတော်ကြောင်ညာတွေဖတ်ပြီးသူကလူကန်းတေးရကူရေလူတော်တွေ့တယ်အဲ့ဒီလူကန်းကြီးရထားတွေ့ဘုန်းကြီးအလဲကောင်းမှထိုင်နေတွေ့အဆန္နာနေခိုင်းအလူကန်းအော်ရင်အော်ရင်နဲ့ရောက်လာဘုန်းကြီးကလည်းဖာသီတူဆိုရည်ဆိုခုံချပြီးတွေ့ပြေကုန်အတုမြတ်ပေါ်တဲ့အကြောင်းနော်ကရဲချင်းဆိုမဟုတ်ဘူးဒါပါရွက်ဖြစ်အဲ့ဒီလိုဖြစ်ကုန်ပြီလေနော်အဲ့ဒါစဉ်းစားတာကြည့်ရစီလည်းပဲအတုတွေထွက်ကုန်ပြီပဲ။ဒါဓမ္မတိကအတုအယောင်တွေပေါ်လာတယ်၊စာရေးအတုအယောင်တွေပေါ်လာတယ်၊ဝိပဿနာဆရာအတုအယောင်တွေပေါ်လာတယ်။အတုအယောင်တွေပေါ်လာပြီဆိုလို့ချင်းအစိအမှန်ကကွယ်ဖို့တာစုပြီ။ရှင်မဂ္ဂသမဆိုရင်တော့မူခြင်းနဲ့မြတ်စွာဘုရားအားလျှောက်တော့ဘုရားကဒါပြောတယ်။ရွှေတုတွေပေါ်ပေါ်လာရင်ရွှေစစ်ကွယ်ဖို့ဖြစ်တယ်လို့ပဲ။သာသနာတော်မှာတကယ်တဲ့အတုအယောင်တွေပေါ်ပေါ်လာရဲ့သာသနာအစစ်မှန်ကပွဲဖို့ဥတည်ပြီးခြေသာကသဘာကသဘာခြေသာကသဘာနပတဝိဓာတုသတ္တမံအန္တရတာပိတိနအဘောဓာတုနတိဇောဓာတုနဝါယောဓာတုသတ္တမံအန္တရတာပိတိအထာခောဣတိဝတိဥပ္ပိသန္တိမောကပုရိသာတေဤမသတ္တမအာဒရတာပင်တိတဲ့ပါနာလေပါနာလေနားမလည်ဘူးမဟုတ်လားလကပါဠိတွေရှားရနေတယ်ဒီလိုသွားမပြောနဲ့တာမြတ်စွာဘုရားရှင်တို့ပြောတဲ့စကားမဟုတ်လားတမစီရီနော်တံဘုထာရမှာအဲ့ဒီပါဠိတွေရွနေတာလကပါပဲဆိုရင်အဲ့ဒီပုဂ္ဂိုလ်ဓမ္မကိုစော်ကားမလို့ဟာဘုဒ္ဓေအာဃာရအပတိဗ္ဗဘုရားကိုမယုံသေးဘူးတံဖို့မထောက်ဓမ္မေအာဃာရဝအပတိဗ္ဗဓမ္မကိုမယုံသေးဘူးတံဖို့မထောက်သံဃေအာဃာရဝအပတိဗ္ဗသံဃာကိုမယုံသေးဘူးတံဖို့မထောက်သိက္ခာယအာဃာရသိက္ခာ၃ပါးမယုံသေးဘူးတံဖို့မထောက်သမာဓိသမေအာဃာရသမာဓိတံဖို့မထောက်ပရိသတ်ရနားလေသာသမထတွေပါကွာဆိုရင်သမာဓိတံဖို့မထတာဝိပဿနာဆစ်ဆဲမှလည်းလာတယ်အဲ့လိုလူတွေကြားရည်နော်မလို့ပါနဲ့သမာဓိလည်းတံဖို့ထပါနော်နေမှာမရတော့ပြိသတ်ရအနည်းဆုံးကိုယ့်အကူလျှော့တဲ့ပြမပြီလောက်တော့ဘောအောင်ပါအဲ့ဒါမှမဟုတ်လည်းပဲဏိဝရဏကိုခွာတာဗာနဲ့ခွာသမာဓိနဲ့မှခွာလို့ရဏိဝရဏကင်းမှနှလုံးသားကရှင်းပြီးတော့ clear vision ပြီကြည်လင်တဲ့အမြင်ဟာဒီလိုရအဲ့ဒီငါးချက်ကိုမယုံသေးလို့တံဖို့မထားလို့ရှိအဲ့ဒါသာသနာ့ကိုယ်ခြင်းရဲ့အကြောင်းပါဒီငါးဌာနကိုမယုံသေးခြင်းနဲ့တံဖို့မထားခြင်းနဲ့အတုရောင်တွေကိုဟောပြောရေးသားခြင်းဟာဘယ်ကလာလဲဆိုဣတိဝတိဥပ္ပိသန္တိမောကပုရိသငါဘုရားရဲ့သာသနာတော်ကိုပထဝီဓာတုမြေဓာတ်ကလည်းပဲနာအန္တရဓာပေတိသာသနာတော်ကိုမြေကြီးကကောကွယ်အောင်မလုံးနိုင်ဘူးမြေကြီးကလည်းကွယ်အောင်မလုံးနိုင်သာသနာမြေမြုပ်လို့ပဲမြုပ်လေနတ်အဘောဓာတုပင်လေကြီးတဲ့သာသနာမြုပ်ပြလို့မရဘူးရေမျောလို့တဲ့သာသနာမမျောဘူးသင်ကျင်တဲ့စိတ်ဓာတ်နဲ့ကျင့်ကျင်တဲ့စိတ်ဓာတ်ဒီနှစ်ခုကသာသနာအဲ့ဒီသာသနာတော်ရဲ့ပြိဿကသုံးဖို့ကိုသင်ကျင်သောစိတ်နဲ့ကျင့်ကျင်တဲ့စိတ်တရအဲ့ဒီသရအားလို့ဆိုရလာတယ်ဗါတဲ့လေပင်ညအဲ့ဒီသာသနာတော်ကိုမြေမြုပ်လို့မမြုပ်ဘူးရေမျောလို့မမျောဘူးပြီးချုပ်လို့မလောင်ဘူးဟုတ်လားပုံတဲတဲလို့လည်းမလွတ်ဘူးမြေရည်လေးမိဓာကြီးလေးပါကြောင့်သာသနာမကွဲပါဘူးတဲ့ဒီမှာကသဗ္ဗကဘုရားပြောတာဒါမြင့်သာသနာကွဲတာဘယ်သူကြောင့်လဲဣဒေဝတိဥပ္ပေသန္တိမောကပုရိသာဒေသာသနာတော်ကိုဖြစ်စီတဲ့ပုဂ္ဂိုလ်တွေကဣဒေဝဩဇာသင်းတွေတဲ့တန်ဃာတော်တွေနားလည်သွားတယ်
Idala mahogu, idewa. Idadanaro dwenga benleye. Obe zandi pola jara. Tadanaro go pshesire pogore breidaya. Vega pola. Tadanaro rega ve pola. Tadi yahando, no? Nagajuna, no? Tabari wara kainga. Ashgosa, no? Dari. Idewa idadanaro dwenga benle. Obe zandi pola jara. Biroma dadana roringa polare dadana pshete poguri ko payata unhe se loga moga purita. Soji da? Moga purita. Yampaji wa o? Moga sere se loga belo chamuri. Moga kalana kibayi. Sera jiri pinyamaja owara piri. Jabula. Moga kalana. A chingu a chini na kibeye pagozi de moga sarabala a chini idewa idadana rorema ve moga purida velo boguri a chini boguri mepo male a chini neiba male a chini priya padiba male a chini Priya Pariba Pariwira Bama Mashiri Chini Poguri Tadanara Rema Popola Eri Poguri Ga Balota Ditadanara Vo Kwe Aung Nungi Chara Mohira Siya Nisaka Chavi Vali Mohira Nisaka Chiroyin Yadra Yahan Satoma Saliwa Ine Kurisa Lesa Lunga Dhani Lesa Lama Lesa Jojo Ditadama Priru Vaka Thug Hall Mohage jani zaunega, siaro bahoh male, mana sahaja birega, bunyiya, shauli siwa, siaro digre dia boleh bahoh, bedu bedu bahoh mahi, bena bena siri binji tha, seraga bunyi dulu lancang ber, era jita re, jeta re, eri jara sero ne lai to, kah naga na, berwala jeka na, liru baka kongso me. Itu baga naga di telai ini siaro. Idewa di obe zandi moga purida. Moga purida ka siaro belu anebi bada biang male. Golu. Siaro punya golu. Ngahore kami natang moga. Tapi orang. Kiri zai natang ni ditop. Siaro iya babi otole. Kadaba cita kadaba. Idewa idadana rorema ve moga purita mepho mami achini poguri kajin jiji moga purita birika dhombo gole mati paddi pasore tamata upadana le machi paddi virati nyale bama mashire achini poguri आज हम लोग में कहाँ रहते हैं आज रात पाली आज हम लोग ही तो ऐसा देखा था क्या जाओ तो जी ने देवांग पुए ब्रिजी चले पुए तो ओये यार आज हम लोग में भी तो हुआ भैया पुए ये कुम्भ देव वे बच्चे लोग पुए ये देता है आज हम लोग में मिल जाएगा हाँ भी तो हुआ भैया Moga purita, birika dhomo le mati, padipa le mati, mepo le mamye, achini pokuri suraga dadana roma, alaka kaldi, isadisika pyodha, no? Erilu pokuri dadana kwe aunglum ni chara, dadana rago abhyameka vuen pshelo, dhagema pyepo, dhvenga pshelo. Pariya goleve tithi on pyore, padipale tithi on lo. Hayane nipa goleve chini pyom pyore. Kuna negaju pyota mili, pane pa duru le. Nipa ne tanda duru le. Prayda. Nipa ne kapshita. No, goyiro prayda. Ero vyasa vyaye, di shema kadava apshi. Ni gaugara, kune ka ngachet. Bodhi angarava aparita, bodha gu. Yodhe jen se le mishiro vu dhambo le mathara. Dhamma ye, tanga ye, pira, taikha ye, tamadhi. Eri ngangu,
ယောသေသောစိတ်ထားတံဖို့ထားတဲ့စိတ်မျိုးခေါင်းပါလာပြီဆိုရင်ဣသဒနာကွယ်ဖို့စပြီအဲ့ဒါကြောင့်သာသနာကြာကြာတီးဖို့ရံဘာလို့ရမလဲဆိုရွှေအတုတွေကိုတားသလိုပဲပြိဿရဟုတ်လားပရိယပฏิပတ်ပရိဝိဒအတုတွေကိုဘာလို့ရမလဲတားစီရ မောကပူရိသတွေကိုဘာလို့ရမလဲနှိမ်နေရနောက်တစ်ခုကဘာဗုဒ္ဓဓမ္မသံဃာနဲ့သိက္ခာသုံးပါးနဲ့ပါတယ်လေသမာဓိအဲ့ဒါတွေကိုယူသိစိတ်ခေါင်းပါလာတဲ့လူသားတွေကိုယူသိတဲ့စိတ်တွေတိုးပွားလာအောင်ကြိုးစားခြင်းဟာပါတယ်လေသာသနာကြာကြာတည်ခြင်းရဲ့အကြောင်းပါပဲလို့မြတ်စွာဘုရားရှင်မကသဘကမိန်ကြားအဲ့ဒါရှင်မကသဘကိုရောကြီးကဘိက္ခန္တံပန္တိ အလောကျေနပ်ပါနှစ်သက်ပဲကောင်းတဲ့ဓမ္မပဲဗျာအလောကျေနပ်နှစ်သက်ပဲကောင်းတဲ့ဓမ္မပဲဗျာလို့ရသော်ဗျာရဲ့သတ္တမပရိရူပကဒေသနာတော်ကိုရှင်မကသဗ္ဗကသာဓုအချင်းချင်းခေါ်တယ်ဘုန်းကြီးတို့ပြိဿလည်းခေါ်ခြင်းခေါ်ကြမှာပါမခေါ်ခြင်းလည်းရင်းကြည့်ပါဟဲ့လားနားလည်းရပြီးတာပါနော်အဲ့တော့သာသနာကြာကြာတည်ခြင်းရဲ့အကြောင်းသာသနာကွယ်ခြင်းရဲ့အကြောင်းဤအကြောင်းတရားနှစ်ပါးကိုနာကြာကြာ
ောင်းနိုင်ကြပါစေဆိုတာတက်တွန်းပြီးတော့ဤကုန်းချုပ်ပါပြီဗျာ။ကဲအလုံးအမြတ်ဝေးပြီးတော့ခန္ဓာပြီးကြအောင်။အရှင်ဘုရားသဒ္ဓါသီလသာဂပညာလေးပြာသောတရားအညီအမြသာရှိကြပါကုန်သောဘုရားတပည့်တော်တို့သည်သတ္တမသုံးပြသာသနာတော်ပြန့်ပွား၍တည်ထွင်း၍ကိုရည်စိတ်သင်၍ပြိနိဗ္ဗာန်မျောမှန်းလျက်ဓမ္မသဘေဆင်းရဲကြကတရားချစ်ခင်သူတော်စင်တော်အားဓမ္မဒါနတရားအလှူအပ္ပတဒါနအမြိုက်အလှူပေးလူပါကောင်းဤကောင်းမှုသည်ဘောရိညာဤအထောက်အပံ့ဖြစ်ပါစေသတည်းဤကောင်းမှုကုသောဘောကော31ဘုံရှင်လီကုံသောနတ်လူပြမသတ္တဝါပေါင်းတို့အားအညီအမြဝေင့ပါကောင်း၏ထောတော်များစွာသတ္တဝါတို့သည်ဤကောင်းမှုကိုရှားသိကြ၍အမြရ၍ဝမ်းသာကြသည်ချမ်းသာကြသည်ဖြစ်ပါစေသောအမြတ်